ီးခဲ့တဲ့နေ့ကအောက်တော်မူပြီးကြည့်ပြီးကြည့်ရကျွန်တော်ဝယ်ချစိတ်ရမ်းပေါက်လာလို့ပစ္စည်းတစ်ခုကိုကျွန်တော်အမေဇုန်ကနေကျွန်တော်ဝယ်ခဲ့တယ်အဲ့ဒါအမှန်တကယ်ကနေရောက်မှာပေါ့နော်အိမ်မှာစောင့်နေတာတော်တော်နဲ့ပေါ်မလာဘူးအပြင်မှာလည်းရာသီဥတုကလည်းအရန်ကောင်းတော့အိမ်သားက shopping mall အသစ်ဖွင့်တာတော့ကြည့်လိုက်အောင်ဘာလို့ကျွန်တော်အိမ်မှာဆက်မဆောင်မနေသွားလဲဆိုတော့ကိုကအိမ်မှာစောင့်နေလာမှာမဟုတ်ဘူးကိုအပြင်ရောက်နေပြီဆိုရင်သွားလာတော့မှာအဲ့ဒါသေချာပဲဒီမောကဖွင့်တာမကြသေးဘူးတော့ကန်ဆိုးတာပေါ့နော် तू ကဒီလို covid ဖြစ်တဲ့အချိန်မှာလာဖွင့်လို့ဖြစ်တော့ကြတော့ဖွင့်ပြီးတော့လူမစီဘူးပေါ့အမှန်တော့ तू ကအရန်အချက်ချာကြတဲ့နေရာမှာရှိတာပါ तू sky train ကနေထွက်လိုက်တာနဲ့ shopping mall အရှိတန်းရောက်သွားတာပေါ့နော်ဒီဘက်ကခုမှစင်နေတော့ရှိသေးတယ် तू ကညဆိုရင်တော့မီးရောင်တွေနဲ့သချင်းတန်တွေနဲ့တော်တော်လေးကြည့်လို့ကောင်းမှထင်တယ်နောက်မှညတစ်ခါထက်လာကြည့်အောင်မယ်HMN ဆိုတော့ကျွန်တော်တည်တော့ကတော့အဝတ်စားတွေရောင်းတာပေါ့နော်ခုဒီမှာ HMN Home ဆိုတော့ဘာလဲပေါ့အဲ့ဒါဝင်ကြည့်လိုက်အောင်မယ်ကျွန်တော်ထင်တာကတော့ HMN Home ဆိုတဲ့အတွက်ကြောင့်မလို့ပရီဘောကပစ္စည်းတွေရောင်းမယ်ထင်ပါတယ်ဟိုလိုဝတ်စားတွေရောင်းတဲ့ HMN တော့ဝင်မကြည့်တော့ဘူးဒါဆိုင်တန်းကအတူတူပဲဆိုတော့ HMN Home ကိုပဲဝင်ကြည့်မယ်ဆိုင်ကတော်တော်စီကားတာအထက်မှာဘယ်သူမှမရှိဘူးသူကဘာနဲ့သွားတူလဲဆိုတော့ IKEA ဆိုင်နေနဲ့တူတယ်။ Preborg ပစ္စည်းတွေရှိတယ်။ပြီးတော့အိမ်တွေမှာလိုအပ်တဲ့ပစ္စည်းတွေပေါ့နော်။ဥပမာခြေသုပ်ခုံတို့၊မွေးရာတို့၊ကတင်တို့၊အိမ်ရခင်းတို့၊ပကံတွေ၊ခွက်တွေစလုံးတွေအိမ်အလားဆင်ပစ္စည်းတွေအစုံရတယ်။သူကတသက်ရက်လေးခင်ထားတော့ဝယ်ချင်စိတ်ပေါက်တာပေါ့နော်။တခြားနိုင်ငံတွေမှာလည်း HMN Home ဆိုပြီးတော့ဒီလိုပစ္စည်းတွေရောင်းတာရှိလားမသိဘူး။ကျွန်တော်တို့ကတော့ဒါပထမဆုံး HMN ဆိုင်မှာဒီလို HMN Home ဆိုပြီးတော့တသက်နေရာတစ်ခုကိုတွေ့ဦးတာပါ။အားနဲ့လုတ်ထားတဲ့တောင်းလေးဆိုရင် site ကဘယ်လောက်မှမရှိဘူးအဲ $14.99 ပေးရတယ်ညီမကြီးမှဆိုရင်ဒါဘယ်လောက်မှတန်ဖိုးရှိတာမဟုတ်ဘူးဒီချိန်ချင်းတောင်းကြီးဆိုရင်ဘာလုတ်တဲ့ဟာလဲဆိုတော့ကြည့်ရတာအိမ်မှာ laundry လုတ်တဲ့ဟာနေမှာပေါ့နော်အဲ $59.99 တောင်းပေးရတယ်ဒါတော့ခွန်မပါသေးဘူးပြီးရင်ခွန်နေထပ်ပါအောင်ပါဒါဆိုရင်မီးထွန်းတဲ့ကြိမ်ချင်းလေးပဲဘာမှမဟုတ်ဘူး$59.99 ပေးရတယ်ဒီမှာလဲကြိမ်တောင်းလေးပေါ့နော် $34.99 ပေးရတယ်အဲကြောင့်မလို့နိုင်ငံသားတွေညီမပြီးလာရင်ဒီလိုကြိမ်နဲ့လှုပ်ထားတဲ့ချင်းတောင်းတွေဝယ်သွားကြတာပြီးတော့ဒီ Brandwood Mall မှာနာမည်ကြီးတာတစ်ခုကဒီ Aura Light Tan နဲ့ဆိုတဲ့အယောင်စုံနဲ့တရားကြီးပါသူကနေထိုးတဲ့ခါကျတော့အယောင်တွေပိုတောက်သွားတာပေါ့နော်ဒီနေရာကိုလူတွေလာပြီးတော့ဓာတ်ပုံရိုက်ပြီးတော့ Instagram မှာတင်ကြတာကျွန်တော်ခဏခဏတွေ့ဦးတယ်အခုမှလူကိုယ်တိုင်ရောက်ဘူးတာဒါပြင်မှာနေပူလို့ပေါ့နော်ဒီမှာမိုးအောင်နေတော့ဒီညပြောသလောက်လာမယ်မထင်ပါဘူးအထက်ထဲမှာဆိုင်တွေကတိတ်မဆုံသေးဘူးကျို့တို့ကျဲတဲ့ပဲဖွင့်ထားတယ်ဒါပေမဲ့မော်ကြီးကတော့အကျယ်ကြီးပဲဒီအလဲမှာလှုပ်ထားတဲ့ဟာကြီးဆိုရင်တော်တော်လေးလာတယ်ခုနောက်ပိုင်း shopping mall တွေကသူကခုလိုသဘာဝအတိုင်းလင်းနေအောင်လှုပ်ထားကြတာများတယ်ဒါမော်ထဲမှာရိုက်ထားတဲ့ဓာတ်ပုံတချို့ပါဘာလို့ပြချင်တာလဲဆိုတော့သူ့ရဲ့ food court ကိုပြချင်တာ food court ကလုံးဝအပြန်စားပဲ။ဘာနဲ့သွားတူလဲဆိုတော့စင်ကာပူက Marina Bay Sands က food court လိုပဲလုံးဝအလန်းကြီးပေါ့နော်။ဒီမှာထိုင်ကုန်တွေဆိုလဲလုံးဝ share လုပ်ပေးထားတာ။ sofa တွေနဲ့လုံးဝ hotel လိုပုံစံမျိုးမှာစားနေရတယ်လို့ပဲ။ပြီးတော့ဒီမှာစင်ကာပူအစားအသောက်တွေလည်းရတယ်။ Asia အစားအသောက်တွေလည်းရတယ်။တော်တော်စုံတဲ့အစားအသောက်တွေရ။အစားတစ်ခုစားမယ်ဆိုပြီးတော့ကြည်နေတာ။အဲ့ဒါ Amazon ကနေပြီးတော့ delivery ရောက်လာပြီဆိုပြီးတော့ email ဝင်လာလို့မြင်တဲ့အတိုင်းပဲကျွန်တော်မာထားတဲ့ PC ကိုခုလိုအင်ရှေ့ကချုံပုတ်ပေးမှသူချသွားတယ်
ပြီးတော့ကျွန်တော်နေတဲ့အိမ်ကရှေ့မှာခြံလည်းခတ်မထားဘူးအဲဘာလို့မဆိုယူသွားလို့ရတယ်အဲခုနကျွန်တော်ပြောတဲ့အချိန်မှာကိုအိမ်မှာစောင့်နေတော့လာမပို့ခုအပြင်ထွက်သွားတော့လာပို့ပြီအဲကျွန်တော်စိတ်ပူပြီးတော့ shopping mall ကနေအများဆုံးအိမ်ပြန်လာခဲ့ပါတယ်ဒီကနေဒါမှာအဲ့လိုပစ္စည်းတွေကိုအဲ့လိုပဲအိမ်မှာလူမရှိဘူးဆိုရင်အဲ့လိုပဲရှေ့မှာဖြစ်ဖြစ်ချထားခဲ့တယ်တခါကြတော့အိမ်ရှေ့ကအမိုက်တောင်းတွေနဲ့ क्वे ထားခဲ့တယ်တခါကြတော့တစ်ပင်တွေနောက်မှာ क्वे ထားခဲ့တယ်တခြားနိုင်ငံတွေမှာဆိုရင်တော့ဒါပါသွားပြီပေါ့နော်ဒီမှာတော့အခုထိတော့ကျွန်တော်တခါမှတော့မပြောက်ဘူးပြီးခဲ့တစ်ခေါက်ကဆိုရင်ကျွန်တော်ကင်မရာဝယ်ထားတာအဲ့ကင်မရာဆိုရင်တစ်ထောင်ကျော်တန်တာပေါ့နော်အဲ့ဒါလည်းဒီလိုကြီးအိမ်ရှေ့မှာပဲချထားခဲ့တယ်အရင်တော့ကလည်းဖုန်းတစ်ခါဝယ်ဘူးလေအဲ့ဖုန်းလည်း900လောက်တော့တန်တယ်အဲ့ဒါလည်းဒီလိုပဲအိမ်မှာလူမရှိတော့အိမ်ရှေ့ကအမိုက်တောင်းရဲ့နောက်မှာထိုးထားခဲ့တယ်ဒလန်းမှာသူများပစ္စည်းပစ်ထားတာသူကတ်ထားတဲ့စာကိုသဘောကျလို့သူရေးထားတာ free pick up don't take this sign please သူရေးထားတာဒီဇပွဲကိုယူလို့ရတယ်ပေါ့နော်ပြီးရင်ဒီ sign book ကိုတော့ထားခဲ့ပါတဲ့အဲကျွန်တော်ကနောက်မလို့ဇပွဲကကိုလည်းမတည်နိုင်ဘူးလေအဲဇပွဲမယူသွားပဲနဲ့ sign book ပဲယူသွားရင်ဒီအိမ်ကလူတော့တော်တော်ခီးနေမှာဒါခြေသေးညက်တာပေါ့နော်ဒီအပိုင်းကခြေဆွေတွေအရင်ငုတ်လို့ရိုးရိုးလက်သေးညက်နဲ့ညက်ရင်သွေးတွေထွက်လို့ပေါ့နော်ဒါကြတော့ကလော်လို့ကောင်းတာပေါ့ဘေးနားတွေ14ဒေါ်လာပဲပေးရတယ်ဒါဒါကြတော့ပလာယာလို့ပေါ့နော်ဒီမှာဒီထိတ်ကဟာနဲ့အဲ့လိုချောင်ကျိုးချောင်ကြားတွေထိုးလို့ဆွဲလို့ကောင်းတာပေါ့နော်ပြဒါညက်လို့လည်းရတယ်ပေါ့ဟိုတော့ဘာနဲ့တူလဲဆိုတော့ပန်းနေညက်တဲ့ဟာနဲ့တူတယ်နောက်မှဆန့်ကြည့်မယ်ရိုးလက်သေးညက်နဲ့ညက်တာတော့အဆင်မပြေလို့ဒါဝဲလိုက်တာပြဒီမှာပုံမှန်လက်နီးစုပ်လည်းပါတယ်ဟောလက်သေးညက်လည်းပါတယ်ဒါတခုပေါ့နော်ကဲအောက်ကဟာတော့ပရိုဂျက်တာပဲဖြစ်ပါတယ်ဒါအမေဆုံးအောင်ဝယ်တာပါသူက300ကျော်ပေးရတယ်ဒါပေမဲ့ကူပွန်နဲ့တွက်လိုက်တော့ကျတော့280လောက်ပဲရှိတော့တယ်280ဆိုညီမဝင်နဲ့တွက်မယ်ဆိုရင်တော့300လောက်တော့ရှိမှာပေါ့နော်သူက 1080p ပဲ 4K တော့မဟုတ်ဘူး 4K တွေကဈေးတွေက300လောက်กว่าတော့じゃတော့ကျွန်တော်မတန်ဘူးထင်လို့ဒီ 1080p ပဲဝယ်လိုက်တာကိုယ်လည်းဗီဒီယိုတွေအများကြီးရိုက်နေတော့ကိုရိုက်ထားတဲ့ဗီဒီယိုတွေကို screen အကြီးကြီးနဲ့ကြည့်ချင်တာပေါ့နော်ပြီးတော့ဟို outdoor movie ကြည့်ပြီးကလေးကလူကအယူထားတော့ငါငယ်လေးကလေးကဒီလောက်ရုပ်ရှင်ကြိုက်တာပေါ့နော်ဒါမျိုးလေး300လောက်ပဲပေးရတာဝယ်လိုက်တော့မယ်ဆိုပြီးတော့အိမ်နေပြန်လာပြီးကလေးကကျွန်တော်ချက်ချင်းအမေဇွန်နဲ့တန်းဝယ်လိုက်တာပြီးတော့cable တွေပါတယ်ဒါ HDMI ဒါကတော့ power adapter the manual လည်းပါတယ်ပြီးတော့ဒီအဝါအနီအဖြူကြိုးလည်းပါတယ် remote control လည်းပါတယ်ကျွန်တော်ဖုန်းနဲ့ချိန်ပြီးကြည့်မှဆိုတော့ဒီကြိုးတွေရမလို့လောက်ဘူးထင်တယ်ဒါမှ remote ပါတယ်ဟိုဒီမှာတကယ်ဆက်ကဒီမှာငငယ်လေးကရန်ယူတာပေါ့နော်ဒီအိမ်ရှိရင်ပေါ့နော်အိမ်မှာဒီလိုလေး home theater လေးဆင်မယ်ပေါ့နော်ဒါပေမဲ့ကနေတာမှာခုထိအိမ်ပိုင်းကမဝယ်ရသေးတော့မဝယ်ဖြစ်တာခုမှပဲဝယ်ဖြစ်တာပေါ့နော်သူကဒီလိုလေးအပေါ်မှာကသူကအစာလေးနဲ့တော်တော်လေးလာတယ်ဒါတော့အရှိတ်ပဲပေါ့နော်တစိကကျွန်တော်တန်တော်မထွက်တတ်ဘူး WIMIUS ဒါအနေအမြင့်လုပ်တဲ့ဟာလေးဒါကတော့မန်ဘလူးပေါ့နော်ဒီကဖြုတ်လိုက်ပြီဒါမန်ဘလူးပဲသူကဒီလိုလေးပေါ့ဒီပေါ်မှာခလုတ်တွေပါတယ်ကျွန်တော် screen အောင်ဝယ်မထားရသေးဘူးဒီအခန်းထဲကဒီထင်ရံပေါ်မှာပဲထိုးကြည့်မယ်ပေါ့နော်ဒီထင်ရံလည်းအဖြူရောင်တော့မဟုတ်ဘူးနည်းနည်းလေးဝါချင်းချင်းလေးရှိတယ်ဒါပေမဲ့အရင်ဆုံးဒီနေရံပေါ်မှာရင်ထိုးကြည့်မယ်တကယ်လို့လိုအပ်တဲ့ဆိုမှဒါ screen ဝယ်မယ်ပေါ့နော် screen ကလည်းအဖြူရောင်ပိတ်ဆဝယ်လို့ရတယ်သူကလမ်းမ150 screen မှာဟိုပါပဲပေးရတယ်ဒေါ်လာ40လောက်ပဲပေးရတယ်လိုအပ်ရင်တော့ဝယ်မှာပေါ့နော်ဒါအခုတော့အဲ့ဒါမရှိဘဲနဲ့ထင်ရံပေါ်မှာပဲထိုးကြည့်မယ်ဒါဒီဘက်ကနေပြီးတော့ထိုးထားတာဂရင်မောကနေပြီးတော့ဟိုဘက်ကနေရံကိုထိုးထားတာအဲ့ဒါနေရံပေါ်မှာဒီလိုပေါ်နေပါလေဒါအခန်းထဲမှာမီးထွန်းထားတာပေါ့နော်ခဏနေဒေချာဆက်တက်လုပ်ပြီးသွားရင်တော့မီးပိတ်မှာပါအခုကနေခင်းဘက်ပေါ့ညမောင်ရင်တော့ဘူကောင်းမှာပေါ့ตัวปังกาอตันนี่ก็တော့เนเนလေးရှိတယ်ဒါပေမဲ့ပြောတော့ဒီတော့မဆူငံ့ဘူးအရင်ဆုံးကျွန်တော်ဒီ screen ကเนเนလေးစောင်းနေတာကိုတက်အောင်လောက်ရမှာမီးပိတ်လိုက်အောင်မနော်အမီးပိတ်လိုက်တော့တော်တော်လေးကြီသွားပြီဒါကျွန်တော်ရဲ့ဖုန်းကိုချိန်မိသွားပြီအဲဗီဒီယိုလေး play ကြည့်မယ် YouTube ထွက်လိုက်မယ်
ဒီနေ့ဒါမှကြတော့မပြောဘူးကဝေယခတ်လို့ပုံမှန်အဖြစ်တော့ထည့်မချက်ပြပါဘူး။ဒီခါသူဆိုရင်တော့မပြောဘူးဆိုတာကြားဆိုရဒီ projector ကဖုန်းနဲ့ wirelessly ချိတ်လို့ရတယ်။ဒါမှမဟုတ်ဘူးဆိုရင် computer နဲ့ချိတ်မယ်ဆိုရင် HDMI ဂျိုးနဲ့လည်းချိတ်လို့ရတယ်။ကျွန်တော်ကဖုန်းနဲ့ပဲချိတ်တာဆိုတော့ဒါဘာဂျိုးမှမလိုတော့ဘူးပေါ့နော်။အဲ့တော့တော်တော်လေးအဆင်ပြေတယ်။ဂျိုးတွေရှုပ်ရှက်ခံမနေတော့ဘူး။ဖုန်းထဲမှာ play လုပ်တဲ့ဟာအကုန်လုံးဒီ projector မှာပေါ်တာပေါ့နော်။ phone screen ကတော့အများအားဖြင့်နေရတော့မဟုတ်ဘူး။ तू ကတစ်စက္ကန့်လောက်နေရင်တော့ phone screen ကသူ့ဟာသူပိတ်သွားတယ်။ဒါပေမဲ့ projector မှာတော့ပြနေတော့မယ်။ကျွန်တော်ခံရ survey ပက်လေလောက်တော့ရှိမှာပေါ့နော်အရင်ကတော့အကျယ်ကြီးမဟုတ်ဘူးအခန်းထဲမှာလည်းရှုပ်ရှက်ခံတယ်အမှန်ကဒီ projector ကသူ့ရဲ့ manual မှာရေးထားတာကလက်မ400လောက်ထိချဲ့လို့ရတယ်ပေါ့နော်ဒါကျွန်တော်ခံရ survey ပက်လေလောက်ပဲရှိလို့ဒါအလွန်ဆုံးလက်မ150လောက်ပဲထိုးလို့ရတယ်အခန်းကျကျရှိရင်တော့လက်မ300လက်မ400စမ်းကြည့်လို့ရတာပေါ့နော်အခုကပထမဆုံးစမ်းတာဆိုတော့ကိုယ့်ရဲ့ blog ထဲကဗီဒီယိုတွေကိုအရင်ဖွင့်ကြည့်တာပေါ့ခဏလေးကြာရင်ကိုရီးယားကားတွေစမ်းဖွင့်ကြည့်မယ်ခုကညနေပိုင်းဆိုတော့အပြင်မှာလည်းအလင်းရောင်ရှိနေသေးတော့အရင်ကြီးတော့ကြည့်လို့မကောင်းသေးဘူးလုံးဝညလုံးဝမောင်းသွားပြီဆိုမှပို့ပြီးတော့ရှာဖြစ်မှာပေါ့နော် Holo 4K projector တွေ projector ဈေးကြီးတဲ့ဟာတွေဆိုရင်တော့ तू ကအလင်းရောင်နည်းနည်းလေးရှိလဲ तू က TV လိုပဲတော်တော်လေးကိုရှာဖြစ်တယ်ဒါကြတော့ဈေးပေါ်တဲ့ဟာဆိုတော့အဲ့လောက်ကြည့်လို့မကောင်းဘူးပေါ့အမှန်ဆို तू ကဒါတက်တက်ထိုးထားတာမဟုတ်ဘူးပေါ့နော်ဒီဟာ tilt လုပ်ထားတာပေါ့အောက်ကနေထောင်ပြီးတော့ထိုးထားသလိုဖြစ်တာအဲ့ဒါ TM ပေါ်မှာပေါ်ရင်ကြတော့လုံးဝဖြောင်းဖြောင်းနေပေါ်တာပေါ့နော်အဲ့လိုလေချိန်လို့ရတယ်ကိုကိုကခုလို screen ကြီးမှကြီးရတော့စိတ်ထဲမှာတမျိုးကြီးပဲရုပ်ရှင်ပိတ်ကားကြီးပေါ်မှာကိုမျက်နှာကြီးမြင်လိုက်ရသလိုပဲဒါတွေကကျွန်တော်မတင်ရသေးတဲ့ဗီဒီယိုတွေဖုန်းထဲမှာပဲရှိသေးတယ်အခုစမ်းကြည့်တဲ့ပုံစံအရာကတော့ကျွန်တော် screen တော့မှဝယ်စရာလိုချင်မှလိုတော့မယ်ဒီထည့်ရမှာထိုးပြီးတော့ကြည့်တာကိုတော်တော်လေးအဆင်ပြေနေမီးဖွင့်လိုက်ရင်တော့ဒီလိုကြီးဖွေးသွားတာပေါ့နော်ရုပ်ရှင်ဟိုမှာရုပ်ရှင်ပြီးလို့မီးဖွင့်လိုက်သလိုပေါ့ကျွန်တော်ညီမကြီးမှာရုပ်ရှင်ကြည့်လို့ရုပ်ရှင်ပြီးသွားလို့မီးဖွင့်ရင်ကျွန်တော်တော်တော်ရှက်တာကျွန်တော်မျက်နှာကြီးအုပ်ထားတာတကယ်လို့ကိုကြည့်တဲ့ကတော်တော်လေးစုပ်တယ်ဆိုရင်ပိုတောင်ရှက်သေးတယ်ဒီလိုဘောကားမှငါလာကြည့်ရလားဆိုပြီးတော့မျက်နှာမပြရဲဘူးကျွန်တော်လိုပဲရုပ်ရှင်ပြီးလို့မီးဖွင့်လိုက်တဲ့အခါရှက်တဲ့သူရှိရင်ကျွန်တော် comment ထဲမှာရေးပေးပါအောင်နော်ဒါတော်တော်များများသိမယ်ထင်ပါတယ်ဒါကျွန်တော်ပြီးခဲ့တဲ့လတွေကကြည့်နေတဲ့ကိုရီးယားကဘန်ထောက်ဆိုတဲ့ကားပါသူအစာပိုင်းကတော့တော်တော်ကြီးလို့ကောင်းတယ်ဒါပေမဲ့တဖြည်းဖြည်းနဲ့အဖျားရှူးသွားတာပေါ့နော်ဇသိမ်းပိုင်းကျတော့တိတ်ပြီးတော့ကြီးရတာအဆင်မပြေတော့ဒါပေမဲ့တော်တော်လေးအပြင်းပြေပါတယ်ကြီးရတာအရင်တော့ဒီကားကိုကျွန်တော်ဖုန်းနဲ့ပဲကြီးခဲ့တာပေါ့နော်ဒါအခု projector ဝယ်ထားတော့ projector နဲ့ကြီးရင်ဘယ်လိုလဲဆိုတာသိချင်တော့ဖွင့်ကြည့်တာပါနောက်ပြီးတော့ကျွန်တော် YouTube ကနေ 4K video တွေကိုလည်းဆန်းပြီးတော့ကြီးကြည့်ပါတယ် quality ကမဆိုးပါဘူးတော်တော်လေးကောင်းပါတယ်ပေးရတဲ့ဈေးနဲ့တန်ပါတယ်အစားကျွန်တော်ထင်တာဒီ projector မှာပါတဲ့ speaker ကအတန်အရင်မကျေလောက်ဘူးထင်တာတကယ်တော့အတန်တော်တော်ကျေတယ်အစားကျွန်တော် speaker နဲ့တက်ပြီးကြည့်ရမယ်မှတ်တာပေါ့နော်ဒါ speaker တော့တက်စရာမလိုဘူးအတန်တော်တော်ကိုကျေတယ်ပြီးတော့ projector ကနေထွက်တဲ့ noise ကလည်းအရင်မကျေဘူးအနီးကနားထောင်မှာပဲကြားရတယ်နည်းနည်းလေးလန်းသွားပြီဆိုရင်ဘာ noise မှမကြားရတော့ဒါအခုကျွန်တော်ကြည့်နေတဲ့ hometown cha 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 ဆိုတဲ့ကိုရီးယားကပါခုထိကြည့်နေတာအပိုင်း6လောက်ပဲရှိဦးမယ်ဒါပေမဲ့ဒီအပိုင်းမှာ Facebook မှာလူတွေတင်နေကြတာပေါ့เนาะအရန်ငိုရတယ်ဆိုတာဘာလဲတော့ကျွန်တော်လည်းမသိဘူးခုထိကြည်တာအပိုင်း6ထိတော့ငိုရတဲ့အခန်းတစ်ခန်းမှမပါသေးဘူးအကူကပဲမကြည့်တတ်တာလားနောက်ပိုင်းကျမှပဲငိုရတာလားတော့ကျွန်တော်လည်းမသိဘူးဒီအပိုင်းကအချိန်သိမ့်မရလို့ကျွန်တော်ကတပတ်ကိုတပိုင်းလောက်ပဲကြည့်နေတာခုဗီဒီယိုတင်နေတဲ့အချိန်မှာတော့ဒီကားကဇက်သိမ်းသွားပြီဒါပေမဲ့ကျွန်တော်ကအခုမှအပိုင်း6ပဲရှိသေးတယ်ဒီ drama တွေကဒီအမျိုးသမီးကိုကျွန်တော်အရန်သဘောကျတယ်သူ့ကိုညီမပြီးကတရုတ်ဆောင်တယောက်နဲ့နိုင်ရမယ်ဆိုရင်သူကဂုံးမုံလို့တရုတ်ဆောင်မျိုး Facebook ထဲမှာသူများ share ထားတာဒီကအရန်ငိုရတယ်အရန်ကောင်းတယ်ပေါ့နော်အခုထိကျွန်တော်ကြည့်နေတာအပိုင်း6ထိရှိပြီဇလန်က88ဆက်နဲ့ဆက်ကြည့်ရပါမလားတော့စဉ်းစားနေရတယ်စက်တင်ဘာလထဲမှာကျွန်တော်အမေဇုန်ကဝယ်ပြတဲ့ PC တွေအားလုံးကိုကျွန်တော်တစ်ခါတည်းပြလိုက်မယ်နော်အခုကျွန်တော်ဝယ်ထားတဲ့ PC ကဘာလဲဆိုတော့ဒါခန္ဓာကိုယ်ပေါ့နော်ဘယ်လိုဂုံးဂုံးကြီးမဖြစ်အောင်post chao correct လုပ်တဲ့ဟာပါသဘောပေါက်မလားတော့မသိဘူးခဏလေးဖွင့်ပြရင်တော့သဘောပေါက်မယ်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်ကအပြင်မှာကြာတော့နည်းနည်းခါးကုန်းသလိုလိုဖြစ်တာပါနော်ပခုံးကြီးကနည်းနည်းကိုင်းသလိုဖြစ်တော့ဒီလိုဟာလေးကအသုံးဝင်မယ်ထင်လို့ဝယ်ကြည့်တာပါတော့ယောက်ျားမိန်းမအတူတူသုံးလို့ရတယ်ကျွန်တော် last site ဝယ်ထားတယ်ကိုကနည်းနည်းထွားတော့ကြာတော့သူကကြောကုန်းကုန်းနေလက်ပြင်ကုန်းနေသူတွေကြောကုန်းနေသူတွေခါကိုင်းနေသူတွေပေါ့နော်အဲ့ဒါတွေကိုသူကမက်အောင်လုပ်ပြီးတဲ့ဟာမျိုးပေါ့သူကဂျိုးပွဲ with the door ဆွလာရုံနေပဲဒီမှာတုံးထားတဲ့ဘာလဲ
นูนูอีอีเลยเนาะตอนนี้ก็ไว้ทาเลยดาคอมฟอร์ตเบบဖြစ်ดาบ่เนาะကျွန်တော်ဘာလို့ဒါကိုဝယ်လဲဆိုတော့ကျွန်တော်ကဒီပခုံးနည်းနည်းကိုင်းနေပါเนาะဒီလိုလေးကိုင်းကိုင်းလေးဖြစ်နေပုံမှန်အဖြစ်အဲဒီက family day ကိုကြည့်ပြီးတော့ပါเนาะသူတို့ဆိုရင်ခန္ဓာကိုယ်ကလည်းဒီလိုလေးကော့နေကော့လို့လေးကော့ကော့လေးဖြစ်ချင်တော့ဒါမျိုးဝယ်ပြီးတော့ထိတ်နေတဲ့ပုံမျိုးပေါ့ခုစမ်းဝင်ကြည့်တယ်ဆိုတော့ဆိုရတာရင်းတွေ့ဂျူဝေးဆိုလို့ဆိုလိုက်ဒီနေ့ဒီမှာခါမှာဒီပိုင်းကစားတော့တဲ့ရန်တောင်းကျန်တာတော့ဘိုင်းနည်းနည်းထွက်ဒီခါမှာဒီလိုပတ်လိုက်ရမယ်ဘာလို့တော့တရရလဲဆိုတော့အမျိုးသမီးတွေဘိုက်ချက်ဝတ်တယ်ပေါ့နော်လို့ပတ်လိုက်ရမယ်ဒီလိုဒီမှာဒါကဒီဘက်ကပခုံးထိနေကြိုးအကူလိုချင်တဲ့အနေထားတိအတိုးရှော့လုပ်ပြီးတော့ဒီမှာကက်လိုက်တယ်သူကကက်ခွာနေဒီဘက်လည်းအတူတူပဲဒီဘက်ကျွားဒီဘက်ပခုံးအတွက်ကိုလိုချင်တဲ့အနေထားတိဆွဲပြီးတော့ဒီမှာကက်လိုက်ရုံနဲ့အဲ့ကြတော့ဒီလာတင်းတင်းလေးဖြစ်သွားပြီပေါ့နော်အဲ့တော့ကိုကကုန်းကျင်တော့မှဒီဟာလေးကတင်းတင်းလေးဖြစ်နေတော့ကုန်းကျင်တော့မှမကုန်းတော့ပေါ့နော်တကယ်လို့ကုန်းသွားခဲ့ရင်တော့မှဒါကိုကိုကုန်းနေရဆိုတာဒါပြီးသွားတော့နောက်ပြန်ဆုတ်ပါပေါ့နော်ဒီမှာကျတော့ရာသီဥတုကဘုံမှာအဖြစ်အေးတယ်ပေါ့နော်အေးတဲ့အတွက်ကြောင့်မလို့ဒါကိုထဲထဲကထည့်ဝင်ပြီးတော့အပေါ်ကဆွဲတာတစ်ထည့်လောက်ထည့်ဝင်လိုက်ပြီဆိုရင်ဒါကိုဝင်လို့ဝင်ထားမယ်တော့ဒါဘယ်သူမှမသိဘူးပေါ့နော်တော်တော်လေးအဆင်ပြေပါတယ်အခုကျွန်တော်ဒါဝင်လိုက်တော့ဒီမှာနည်းနည်းလေးကော့ကော့လေးဖြစ်သွားတယ်ဒီလိုလေးဖြစ်သွားတယ်ဒါတပတ်ပတ်ပြတ်နောက်ကကျင်းဒီလိုပေါ့နော်ဒီလိုလေးနောက်ပြီးတော့ဂျုံလုံးပြလိုက်အောင်မယ်ဒါလည်းလေကတ္တနေကုန်ထိုင်နာများတော့ကြတော့ဖင်တက်တာပေါ့နော်ဖင်ဘူးတက်တာပေါ့ဒါအောက်ကခံပြီးတော့ထိုင်နေတာကျွန်တော်အထဲကိုဖွင့်ပြမယ်သူကအထဲမှာဂျယ်လီလိုဟာလေးပေါ့နော်အဲ့ကြလေးလေးသူကဟိုဘက်ဒီဘက်မြင်နေရတာအဲ့ကြလေးလေးလေဝင်လေးထွက်ကောင်းတာပေါ့နော်ပြီးတော့ဒါလေးရဲ့အိနေတော့အကြာကြီးထိုင်ရလို့လည်းဖင်မနာဘူးပေါ့ခိုင်းဆိုရင်ဖင်နာလို့ဟိုဘက်ဆောင်းကဒီဘက်ဆောင်းရတယ်ဖြစ်တာပေါ့နော်ပုံစံတက်တယ်ကြီးမဖြစ်ဘူးပေါ့ဒါလေးနဲ့ထိုင်တော့ကြတော့ဖင်သိမ့်မနာဘူးပေါ့ပြီးတော့အကြာကြီးထိုင်မိမယ်လည်းသိမ့်ပြီးတော့သိမ့်မညာမှုလို့ပြောရမှာပေါ့နော်ဒါကတော့ဈေးတော့မမတ်မီတော့ဘူးဟွာလောက်တော့ပေးရမှာပေါ့ဒေါ်လာ20 30လောက်တော့ပေးရမယ်ထင်တယ်နောက်ဟိုတလော်လေးကဘာဝယ်သေးလဲဆိုတော့ဒီ mouse ကိုဝယ်ထားတယ်ဒီ mouse ကကြတော့ကျွန်တော်ကအခုရပိုင်း video editing နေလို့တော့လက်ကအမြဲတမ်းဒီလိုနှိမ့်နေရပါတော့နှိမ့်နေရတော့ mouse ကကျွန်တော်သုံးနေတဲ့ mouse ကဒါအရင်တော့သုံးနေတဲ့ mouse သေးသေးလေးဆိုတော့လူကဒီလိုကြီးကွကွေးဖြစ်နေပါတော့လက်ကကွကွေးဖြစ်နေတယ်ပြီးတော့ကျတော့နှိမ့်ပါလက်ကဒီလိုကြီးပုံစံအသေးကြီးနေနေရများတော့ထားကြလက်တီတော်ဘယ်လိုပြောမလဲဒီလိုရောင်ဆန့်လို့တော့အသိအစင်မပြေလို့ဖြစ်သွားတယ်အကြောကတ်တယ်လို့တော့ဖြစ်တာပါတော့အဲ့နဲ့မဖြစ်တော့ဘူးပါတော့ဒီ mouse သေးသေးလေးနဲ့သုံးလို့မဖြစ်တော့ဘူးဆိုပြီးတော့ဒီလိုဟာကြီးဝယ်လိုက်တာပါဒါကြတော့ตัวลักกูลักกูตัวดิโลอีคาไลดิโดอปอมาลงนี่แมะอสาตัวลักกูเบี้ยนี่ภิยวไวภิยบ่เนาะเมียนอ่ะไม่ดีดิโลนึกล่ะสรอกลักเนเนตัดตาละบ่ดิโลไก่นะบ่เนาะตัวก็จ้ะรอดิโลดิโลเบี้ยจ้องไก่อ่ะบ่เนาะลักกูไต้กวยเสียไม่รู้ลักกาเนเนเลผ่องนะบ่ถ้าจ้ะรอลักกากวยเนี่ยนะบ่เนาะอสาบายเนาะต้องว่าดาไต้อัจฉิมาป่าတော့เนเนเลต้องว่าขัดเลยคุณเอาไปเนาะตลอดเลยอศีพีนี่มาบิလဲလဲညောင်းတာနည်းနည်းတော့တက်တာတယ်လို့ပြောလို့ရတာပေါ့နော်အရင်ကတော့အသီးသသားကြီးဖြစ်မလာဘူးဒါပေမဲ့ဒါကြီးနဲ့ကျတော့ဟိုတစ်ချိန်လုံးဒီလိုနှိမ့်နေတဲ့အခါကျတော့လက်တရအကြောကတ်တယ်လို့ဖြစ်လာတာဒါနည်းနည်းပါတုံးတဲ့လူတွေကတော့ကိစ္စမရှိဘူးကျွန်တော်ကျတော့ဒီလိုနှိမ့်တာအရင်များတဲ့အတွက်ကြောင့်မလို့ကြာလာရင်လက်အကြောတွေထိတာပေါ့နော်အဲ့တော့ဒါဝယ်ဖြစ်တယ်ဒါလည်းဟွာလောက်ပဲပေးရတယ်ဒေါ်လာ30လောက်ပေါ့ပေးရတယ်ထင်တယ်ဒါကတော့သာမိုမီတာပါဒါကလည်းဘက်ထရီနဲ့ဟာပဲဒီပိုင်းကကနေဒါမှာ covid case တွေတက်လာလို့ပေါ့နော်တကယ်လို့ကိုကနေမကောင်းဖြစ်ခဲ့ရင်အပြင်နေလဲသွားလို့မရဘူးဆိုရင်တိုင်းလို့မရမှာစိုးလို့ကိုကကိုတန်စရာဖြစ်ရင်တိုင်းအောင်လို့ကျွန်တော်ဝယ်လိုက်တာပါဈေးအကြီးတော့မဟုတ်ဘူးဒါလည်းဒေါ်လာ20လောက်ပဲရှိတယ်ဒါခုဆိုရင်36.1ပေါ့နော်နောက်ပြီးတော့ကျွန်တော် oximeter လဲကျွန်တော်ဝယ်ထားတယ်ဒါလည်းသိပ်ဈေးမကြီးဘူးဟွာလောက်ပဲ40ဒေါ်လာလောက်ပဲအကောင့်သားကြီးလည်းရှိရ200ဂျော်ဒန်နေ100ဂျော်ဒန်နေရှိရဒါပေမဲ့ကျွန်တော်ကဒီက review ရေးကြည့်ရလဲမစိုးလို့ပေါ့နော်40ဂျော်လောက်ရှိမှထင်တယ်ဒါဝယ်လိုက်တာ
ตัวเปียบาเลยมาจุแท้ได้60คนเนาะだそうกาวน่ะปู่ๆลูๆเวท่าละบ่เนาะทีนี้กว่าตะคู่ผิดแค่โลนี่ไม่กาวผิดแค่โลส่วนอย่างเปลี่ยนแล้วตั้วได้มาบ่อูเลยจ้ะไอ้มากว่ากูมอนิเตอร์ลงเลยย่ะละบ่